အရက်သားတွေပေးခင်မှုမိုင်းပေါင်း100ကျော်ကိုတယောက်တည်းရှင်းပြနေတဲ့မိုင်းမုတ်ဆိုးသူမဟုတ်ကုဖူးစုံမိသားစုတွင်စီးပွားရေးကြက်တဲမှုကစားလို့73နှစ်သားကျော်နန္ဒဝင်းခဖူးစော်တယောက်သူ့ရဲ့မွေးရည်မြေကိုစွန့်ခွာဖို့အရေးဆွန်လိုက်ပါတယ်မန္တလေးစာတီးဖြစ်ပေမဲ့ကရင်နီပြည်နယ်မှာပဲအိမ်တောင်ကျအခြေပြုလို့ကလေး6ဦးဖခင်ဖြစ်လာခဲ့တဲ့အသက်45နှစ်အရွယ်ကိုဖူးစော်ကတော့သူ့ကိုယ်သူကရင်နီနယ်ကတယောက်ဖြစ်နေပြီလို့ဖွင့်ဟခဲ့ပါတယ်ပြီးခဲ့တဲ့နှစ်ဝက်လောက်ထိပရိဘောကနဲ့လက်သမားအလုပ်ကသာဆွဲဆွဲမြဲမြဲလုပ်လာခဲ့တဲ့ကိုဖူးစော်တယောက်အလုပ်ပြောင်းလုပ်ဖို့အကြောင်းပေါ်လာခဲ့ပါတယ်မိုင်းနမီတို့တည်သွားတဲ့သူတွေကိုမြင်ခဲ့ရတယ်။ပြီးတော့တာမီနှစ်ယောက်မိုင်းထီလို့ချစ်ပြတ်သွားတာတွေကြောင့်အတက်နိုင်ဆုံးပြည်သူတွေကိုကဲ့တင်မဲ့ဆိုပြီးအခုလောက်ကိုရွေးချယ်လိုက်တာပါလို့ဒီမော့ဆိုအနောက်ချမ်းကကိုပိုးစော်ကမိုင်းဖော်ရဲအလုပ်လုပ်ဖို့ရွေးချယ်ဖြစ်ခဲ့ပုံကိုပြပြပါရစေ။ပထမဆုံးကိုပိုးစော်မိုင်းရှာတက်ဖို့ကရင်နီပြည်ပြည်သူလူမျိုးရေးတက်မတော်ကာလာလာတာကတရင်တစ်ခုမှ3လတာတင်ကြားခဲ့ပါရစေ။ဒီလိုနဲ့သူ့ဒေသမှာမိုင်းရှာဖို့ကိုပိုးစော်ပြီးခဲ့တဲ့နှစ်နိုဝင်ဘာလမှာတင်နန်းဆင်းလာခဲ့ပါပြီ။စစ်ကောင်စီအထိုင်ချနေခဲ့တဲ့တောင်ပေါ်မှာ14မိုင်းတလုံးဆက်တွေ့တာပေါ်ပဲပေါ်နိုင်ပြီးမဖြုတ်ရဲသေးဘူးအဲ့ဒါနဲ့တငယ်ချင်းတွေနဲ့မိုင်းကိုဘလုံးအရှိကြီးထိတ်မှချိတ်ပြီးတယ်လာတယ်ပြီးမှဖြုတ်နိုင်တဲ့သူကိုခေါ်ဖြုတ်တော့ပညာပြကအနေနဲ့သုံးတောင်ပေးခဲ့ရတယ်ဆိုပြီးကိုပိုးစော်ကသူ့ရဲ့ပထမဦးဆုံးအတွေ့အကြုံကိုရှယ်ရှင်စွာနဲ့ပြောပြခဲ့ပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းကရင်နီပြည်နယ်အတွင်းမှာမိုင်းကြောင့်ထိခိုက်ဒေဆုံးသူရာဂနဲ့အထိရှိလာပြီလို့လည်းကရင်နီလူအခွင့်အရေးအဖွဲ့တွေကထုတ်ပြန်ထားပါတယ်။ကရင်နီ Human Rights Group ရဲ့အချက်အလက်တွေအရဆိုရင်2024ခုနှစ်3လပတ်အထိမိုင်းကြောင့်ထိခိုက်တဲ့အရက်သား30နီးပါးရှိခဲ့ပါတယ်။အဲ့ဒီထဲက2ဦးဒေဆုံးခဲ့ရပါတယ်။ဒါကြောင့်မိုင်းနေရှင်းလင်းရတဲ့အလုပ်ဟာကဘာကျော်ရုပ်ရှင် The Head Locker စကားမျိုးမှသာကြည့်လို့ကောင်းပေမဲ့အပြင်မှာတော့အန္တရာယ်များလာပါတယ်။အထူးသဖြင့်မိုင်းရှာဖွေဇက်တွေအကအကွယ်ဝတ်စုံတွေမပါဘဲအလုပ်ရှာဖွေတဲ့ကုဖိုးစော်တို့လိုမိုင်းရှာဖွေရှင်းလင်းတဲ့မိုင်းရှာမုတ်ဆိုးတွေအတွက်ဘလို့အန္တရာယ်များတယ်ဆိုတာတွေးကြည့်ရုံနဲ့သိတာပါတယ်။ဒါပေမဲ့ကုဖိုးစော်လိုအများပြည်သူတွေဘေးကင်းဖို့တော်လိုင်းရဲဘော်တွေဘေးကင်းဖို့အတွက်တန်ဆူးတစ်ချောင်းနဲ့မိုင်းရှာဖွေရှင်းလင်းတဲ့မိုင်းရှာမုတ်ဆိုးတွေမင်းရှိလာခဲ့ပါတယ်။ကင်းနီပြည်နယ်မှာဆိုရင်နမဲကျော်ကော့ပရာစစ်ကြောင်းကဖြူဟာမှုဘူတာဘောဆိုရင်လည်းလက်ပလာနဲ့သူ့ရဲ့မိုင်းရှာဖွေရှင်းလင်းတဲ့စွမ်းရည်ကိုကော့ပရာစစ်ကြောင်းတပ်ခွဲတစ်ခုရဲ့ Facebook မှာမကြသေးခင်ကတင်ထားခဲ့ပါသေးတယ်။ဒါပေမဲ့ကုဖိုးစော်တယောက်ကတော့ကရင်နီပြည်မှာမိုင်းတွေကိုရှာဖွေရှင်းလင်းပေးတဲ့မိုင်းမုတ်ဆိုးအလုပ်ကိုပရာဟိတအနေနဲ့လုပ်ပေးနေတာလည်းဖြစ်ပါတယ်။ကိုယ်တက်ကိုစိုးရိမ်မှုတော့ရှိပါတယ်။ဒါပေမဲ့ကိုရှိမျက်မြင်ကြုံထားတော့နောက်လူတွေလည်းထပ်မဖြစ်အောင်လို့ကျွန်တော်အသက်ကိုပြည်သူအတွက်ပေးဆက်ပြီးမိုင်းတွေတလုံးမကျန်ရှာပြီးရှင်းလင်းသွားမှာပါလို့ဂရီးသစ္စာဖြူပါတယ်။ဘရောမနောက်မဆုတ်ဘူးရှေ့ကိုရှေ့ဆက်တိုးသွားမှာပါဆိုပြီးသူကမိုင်းရှာမှုဆိုလို့ရချင်းအကြောင်းကိုဖွင့်ဟပါတယ်။တလိုင်းအတွက်ကတော့လူရင်လူတို့လိုကိုရင်သွားပြီးထောင်းပေးမယ်မလူတော့ရင်ပြန်ဖြုတ်မယ်။ကီနီဘီဟာအာနာဒိတ်စစ်ကောင်စီကိုခုခံတော်လှန်မှုအားအကောင်ဆုံးသောဒေသတွေထဲကတစ်ခုဖြစ်တာမို့တိုက်ပွဲအကြမ်းတမ်းဆုံးနဲ့စစ်ကောင်စီတပ်တွေဆုံးရှုံးမှုများတဲ့နေမျိုးလို့လဲဆိုနိုင်ပါတယ်။ဒါကြောင့်လည်းစစ်ကောင်စီကကီနီဒေသတွင်၎င်းတို့စစ်ထိုးရာနေမျိုးတစ်ချောင်းနဲ့ကြီးရွာတွေတဲ့အထီးကိုပါမိုင်းတွေထောင်းတဲ့အချိန်အသုံးပြုပြီးကီနီတော်လှန်ရေးအင်အားစုတွေကိုဟန့်တားဖို့ကြိုးစားခဲ့တယ်လို့လဲဒေသခံတွေနဲ့ရဲဘော်တွေကမှတ်ချက်ပေးပါတယ်။ကီနီပြည်နယ်ရဲ့ရက်ကွက်ကြီးရွာအများစုမှာမြေမြုံမိုင်းပါဝင်အခြားမပေါက်ကွဲသေးတဲ့ကျွင်းကျန်စစ်တုံးပစ္စည်းတွေရဲ့အန္တရာယ်ကကြီးမားနေတယ်လို့လည်းကီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကမကြာသေးမီကလည်းတတိပေးထားပါသေးတယ်။စစ်ဘက်ဆိုင်ရာစစ်တမ်းတွေအရကတော့အာဏာသိမ်းပြီးတဲ့နောက်ပိုင်းကီနီပြည်နယ်ရဲ့ area 200လောက်မှာစစ်ကောင်စီကမိုင်းတွေထောင်ထားတယ်လို့သိရှိရပါတယ်။2023နိုဝင်ဘာလကစလို့မိုင်းရှာဖွေခဲ့တဲ့ကိုပိုးစိုးတယောက်ထဲကပဲ2024ဧပြီလအထိမိုင်းအလုံးကြီး100ကျော်ရှာဖွေရှင်းလင်းပေးခဲ့ပါတယ်။ဒီအရေးအတွက်ကိုကြည့်ုံနဲ့ကရင်နီဒေသတွင်မိုင်းအန္တရာယ်ကြီးမားတာကိုညွှန်းကြားလူတော်မှာမဟုတ်ပါဘူး။မြေအောင်မိုင်းမှာ14နင်းမိုင်းအလုံးကြီး80ကျော်၊16မိုင်းက20ကျော်တိုင်မိုင်းက6လုံးရှေ့ထွက်မိုင်းက2လုံးပါဆိုပြီးသူရှာဖွေတွေ့ရှိထားတဲ့မိုင်းရေအတွက်ကိုကုဖိုးစော်ကတိကျရှင်းလင်းပြပြပါရယ်သူရဲ့ PT ကိုမိုင်းတစ်လုံးရရင်ပြည်သူတယောက်တက်ကိုကဲတင်ခဲ့ရလို့ဝမ်းသာမိတယ်လို့လည်းပြပြပါရယ်စစ်ကောင်စီတက်ထောင်ထားတဲ့နေမြေအနေထားနဲ့ပြည်သူသူမဟုတ်ဒေါ်လာရင်းအင်အားစုတွေရဲ့အခြေအနေစတာတွေကိုခြုံငုံသုံးသပ်တွက်ချက်ပြီးတဲ့အခါမှာအန်ရဲကင်းစွာကုဖိုးစော်တယောက်မိုင်းဖို့နိုင်ခဲ့တာဖြစ်ပါရယ်သူရရှိခဲ့တဲ့မိုင်းတွေကိုဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ် DMO Local PDF ကိုလှူဒန်းလိုက်ပြီလို့လည်းကုပိုးစော်ကဂုဏ်ယူစွာပြောပြပါရယ်
ကိုပူဇော်ကမိုင်းရှာဖွေတဲ့အခါမိုင်းရှာတဲ့ကိမိကရိယာတွေမပါပဲဒီအတိုင်းရှာဖွေတာဖြစ်ပါတယ်။ဒါကြောင့်ကိုပူဇော်အန်နီရဲ့ဘုကင်းမှုမိုင်းရှာချက်ဝင်နိုင်အောင်ပြည်သူအချို့ရဲ့ငွေကြေးထောက်ပံ့မှုတွေလည်းရှိလာခဲ့ပါတယ်။ဘိုးဆိုကိုလေးစားလို့သူလုံနေတာတွေကိုပို့ပြီးအန်နီရဲ့ကင်းကင်းနဲ့ထိထိရောက်ရောက်လှုပ်စီခြင်းလို့မိုင်းရှာတာလွယ်ကူအဆင်ပြေပြီးအန်နီရဲ့နဲအောင်မှတ်တဲ့ဒီတတာလေးဝယ်သုံးစီခြင်းလို့မိုင်းမုတ်ဆိုဘိုးဆိုအတွက်ဆိုပြီးသုံးသိန်းကျပ်တိတိလူရန်ပေးတဲ့အလှူရှင်ကိုလည်းကျေးဇူးတင်ပါတယ်ဗျဆိုပြီးနှွေဦးကရုလေးများပရဟိတအဖွဲ့ကြီးကအသိပေးထားပါတယ်အန်နီရဲ့များလာတဲ့အလုပ်ဖြစ်ပေမဲ့အများအကျိုးအထွက်ဖြစ်တာရောကိုပိုးစော်ကိုရိုင်းစိတ်အားထက်သန်လာတာရောကြောင့်မိသားစုကလည်းကန့်ကွက်တာမရှိပါဘူး။မြေမြုံမိုင်းနေရဲ့အန်နီရဲ့ဟာဘလောက်ကြီးမားတယ်ဆိုတာကိုလည်းသူကောင်းစွာသဘောပေါက်ပါရယ်။ဒါကြောင့်ဒေါ်လန်ရေးလုံကာလအထီးအတွက်ပါသူမျှော်ရည်ပြီးအများပြည်သူတွေဘေးကင်းဖို့သူတက်စွမ်းသရွေ့မိုင်းတွေကိုသူလိုက်လံရှင်းလင်းနေဦးမှလည်းဖြစ်ပါရယ်။အရေးတော်ပုံသားအောင်သွားမယ်မိုင်းတွေကတော့ဘယ်တော့မှမအောင်နိုင်ဘူးလေ။ကြံခဲ့မှာမိုင်းမုတ်ဆိုးကိုပူဇော်လို့ပြည်သူတွေအတွက်အသက်ကိုပင်ပဓာနာမထားတဲ့သူရဲကောင်းတယောက်ရဲ့အကြောင်းကိုကျမတို့စပုတ်ပီဒီရဲ့မြန်မာမှလည်းလေးစားဂုဏ်ယူစွာနဲ့မှတ်တမ်းတင်ဆက်လိုက်ရပါတယ်ရှင်မြန်မာနိုင်ငံရဲ့မှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားရဲဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြတယ်ပြည်သူ့ကာကွယ်ရေးဝန်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ်ပီဒီရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်